ဒီအတွက်တရှင်ကောင်းများစွာတီဆိုခဲ့တဲ့သူ့ဘီးလို့ချက်စနိုးနဲ့ပရိသတ်တွေကခေါ်ကြတဲ့အဆိုတော်ရေမွန်ကအသက်30နှစ်အရွယ်မှာပဲရန်ကုန်မြို့ရဲ့အဝေးတနေရာမှာငှက်ဖျားယောဂနဲ့တီဆုံးသွားခဲ့တယ်လို့ဝန်ထဲကြေကွဲစွာသိခဲ့ရပါတယ်အဆိုတော်ရေမွန်တီဆုံးနောက်တဲ့ရင်ကိုသူ့ရဲ့ဒီဝိုင်းဖြစ်တဲ့အီဒီယက်ဘန်ကအတီးပြုတ်ထားခဲ့လို့ရေမွန်ကသူ့ကိုချက်တဲ့ပရိသတ်တွေ
Sura Rimone Iria Sure Rock Band Kuha Mamanang Dichituri Alongo Satin Pansa Gebare Luagida Kidja Eric D Sirene do a table she the shiny miaswane Rimonga Majagema A death sure D Siri Urban de Shagu Breathe the let her go Yapo Josa Nido Mabe Shoti Quelon Twagebare Facebook on Dia develop your beta your the load the bago teacher create loan or not ban it to your recording your loan who be your who key to our key to have your name of the she alone who chin it gonna phone that so Yan Jaro Yan Anani Jarama so young Oma February in a sack old bashing machine one I your February Latin or recording it. ကျွန်တော်ဒီပေးစီပါတယ်ကိုကြည့်ရပိုင်းမှာနည်းနည်းပရိသတ်တွေနည်းလေးဝေးပါဦးဒါပေမဲ့ပြန်လာပါလေအဲရှိန်နဲ့ပြန်လာရင်းမွေးတခြင်းစာသားကကံမကုန်ရင်ပြန်ဆုံအောင်မှာပဲလို့ဆိုထားပြီးမဲ့အခုတော့အားလုံးကိုခွဲခွာကပြန်မဆုံနိုင်တော့ဘူးပေါ့ကိုတို့ပြေးထားလိုက်တော့ကျွန်တော်အဲ့လိုမျိုးပေါ့အဲတကယ်ကိုကရည်ရှိရဲ့ဂီတာပေါ့တကယ်မြန်နိုးတယ်ကိုတကယ်ပေးဆက်ထားရဲဆိုရင်ဒါကတော့